ဒီလိုဒီနေ့ဒီစာအကြောင်းမှာပြန် common buddhist text ဆိုတာရေးနေတယ်လို့ခရောင်းကဘုရားဥဒေကပြောသွားတယ်အဲ့ဒါရေးပြီးပါပြီရေးလိုက်ပြီးပြီတပြီးတော့ရက်ပြီးတော့ပြန်ရေးတယ်ပြီးပြီအမ်ဒါဒီနေ့တိတိကူတေတုမတိဘုရားတက္ကသိုလ်တဲ့တပြီးတော့လက်စာပြန်လာတယ်အပြီးမှတပြီးတော့အခုခုပဲကြွားတယ်အခုပဲတပြီးတော့ကတ်လိုက်ဒါမှပြန်ယူထားမယ်ဒီတစ်ခုပဲပါတယ်ပြန်ပြန်တပြီးတော့အဲဒါသေးအဲဒီလက်ချက်ပြီးမှတပြီးတော့ပြန်ပြီးတော့ပေးမယ်ကျေးဇူးတင်ပါတယ်ဆက်မှပြန်တယ်ဒီစာအုပ်နဲ့ပတ်သက်ပြီးတော့ပရမဆုံးတပည့်တော်တို့ရဲ့အထွေခေါ်နောက်ဒုတိယကျတော့တပည့်တော်တို့ရဲ့လုပ်ငန်းစဉ်အထွေကြုံအတရားကျတော့ရှေ့လုပ်ငန်းစဉ်အဲ့၃ခုတပည့်တော်ရှာတာစဉ်တပည့်တော်ရဲ့ဒီစာအုပ်နဲ့ပတ်သက်ပြီးတော့ဒီလိုလိုအမျိုးအမြင်ဒီလိုလိုအတွေ့ခေါ်ကတော့ဒီလိုစုပေါင်းပြီးတော့လုပ်တာကိုယ်တယောက်တည်းလုပ်ရင်အများကြီးမလုပ်နိုင်ဘူးလို့လက်ခံတာအစကလည်းလက်ခံတာဒီလက်ခံထားတာကိုယ့်ရဲ့ limit ကိုလက်ခံတာဒါအရေးကြီးတယ်လို့ Buddhist philosophy နည်းနဲ့ဆိုရင်အစုအထိုက်တို့နဲ့ဗုဒ္ဓဘာသာတက္ကသိုလ် Buddhist University Buddhist University က low grade ဖြစ်တယ်ဆိုပြီးတော့လူတွေကယူဆတယ်။ထိုင်းနိုင်ငံမှာလည်းပဲဗုဒ္ဓဘာသာတက္ကသိုလ်မဟာကျူလာမဟာမုတ်ကုတ်ရှိတယ်။နောက်အစုအတက္ကသိုလ်ရှိတယ်။အဲ့ဒါမဟာကျူလာနဲ့မဟာမုတ်ကုတ်တို့ဟိုအစုအတက္ကသိုလ်တွေကသူတို့လောက်မမြင်ဘူးဆိုပြီးတော့သူတို့ကယူဆတယ်။မှန်တာမမှန်တာပါတာလူတွေရဲ့ perception အဲ့လိုဖြစ်နေတယ်။ perception အဲ့လိုဖြစ်တယ်တယောက်ကြည့်မှာတပည့်တော်တို့အစိုးရကဒေဝင်တိမှတ်ပြုထားတဲ့ဗုဒ္ဓဘာသာခေါ်လေ52ခုရှိတယ်ခု52ခုဒီ52ခုလည်းပဲအစိုးရထိုက်သူဥပမာပေကျင်းထိုက်သူတို့ရှန်ဟိုက်ထိုက်သူတို့အမ်သူတို့ကဒီဗုဒ္ဓဘာသာခေါ်လေတဲ့ထိုက်သူတွေကသူတို့လောက်စတန်ဒတ်မရှိလို့သူတို့ကယူဆချင်တပည့်တော်အဲ့ဒါကိုစိတ်ထဲမှာဟိုကလေးစကားနဲ့ပြောလို့စိတ်ထဲမှာသိမခံချင်ဘူးအဲစိတ်ထဲကိုကလေးစကားနဲ့ပြောရင်အဲ့တော့ဒါတစ်ခုတော့လောက်ပဲတော့တပည့်တော် PhD BB ချင်းတပည့်တော်ရဲ့ဆရာကြီးတပည့်တော်ဘောမခန်က also မှာအချိန်ပြည့်စာပြန်ပြမှာဆိုတပည့်တော်ကI'm a full-time monk, part-time academic, part-time academic. Take a look, man. Take a look, man. When you're my wife, she said, to be the one, part-time look. Part-time look, man. He, Tana Ju, had a full-time look. To be the one, through, to look, you. Take a look, man. For more kind of look, he told, Chong Ha, Linga, say, U, say, now, U, na, say, ကလောင်နဲ့တနေ့လုံးအချိန်ကုန်တာတပည့်တော်အဲ့ဒါဟိုဘယ်လိုပြောကိုယ့်ရဲ့ potential ဒီထက်မကောက်လို့တပည့်တော်ယူဆအဲ့ဒါကြောင့်အဲ့ဒီရာထူးတွေတပည့်တော်ဟိုတအေးမကြည့်ဦးထင်ပြီးတော့ဗုဒ္ဓဘာသာအသိဉာဏ်အလုတ်တပည့်တော်အချိန်ကိုပေးခဲ့ဟိုရှားလက်ကတော့တပည့်တော်2005ခုနှစ်နဲ့စလောက်တာ2000နဲ့ခုနှစ်ခုနှစ်ကြတော့ဗုဒ္ဓဘာသာတက္ကသိုလ်မြတ်အသင်ဖြစ်လာဖို့အတွက်အချိန်လေးလေးပြန်ပြန်ဖြစ်လာအချိန်လေးဖြစ်လာ2006ခုနှစ်ဒီနှစ်လုံးတပည့်တော်တနည်းတနည်းငယ်ပြီးတနည်းငယ်ကိုယ်စိတ်နဲ့ကိုသွားကိုယ်စိတ်ကိုသွားအင်ဒိုနီးရှားသွားတယ်
အိန္ဒိယသွားတယ်သရီလင်္ကာသွားတယ်တခြားနိုင်ငံသွားတယ်သွားပြီးတော့ဗုဒ္ဓဘာသာတက်သူတွေလက်တွဲပြီးတော့လုပ်ရအောင်တောင်ကိုရီးယားမှာဗုဒ္ဓဘာသာဥယျာဉ်ဘာကြောင့်ကြောက်သွားတော့ခရိယဥယျာဉ်ဘာဖြစ်လို့တိုးလာတော့ခရိယတက်သူက35ခုရှိတယ်ဗုဒ္ဓဘာသာတက်သူက6ခုပဲရှိတယ်ဒီမှာတော့6ခုနဲ့35ခုဟုတ်တယ်မလားဒီလိုရဲ့တငယ်ချင်းဟိုကမထနာစရိယတွေကိုပြောရှင်ဖျားဒီနှစ်ကိုတရားဖိနလားဖျားတော့လေးလားဖျားတယ်ရှင်ဖျား၈လားကဘာလုပ်နေတော့ဟုတ်တယ်မလားသူများက၃နှစ်လုံးမှာ၉နှစ်လုံးထဲသူများ၃ရက်လုံးမှာ၉တရက်လုံးထဲသူများ၃နှစ်လုံးမှာ၉တနှစ်ပဲလုံးရဲဆိုတော့ရှင်ဖျားဘယ်လိုလုပ်မိပါတော့တိပြီးတော့ပြောလေရှိတငယ်ချင်းတွေတော့ဆရာကြီးဦးမြင့်ဆွေပြောတာညမနိုင်ငံမှာလက်ရှိတန်ခါဥယျာဉ်ကိုဆယ်ရာခိုင်နှုန်း full capacity အလုပ်လုပ်တယ်ဆိုရင်ဘာအန္တရာယ်မှကြောက်ဖို့မလိုဆယ်ရာခိုင်နှုန်းပဲဆရာရတပည့်တော်တပည့်တော်သူအိမ်သွားတာလည်းအဲ့လိုပြောတယ်တပည့်တော်စီထိရအောင်တက်ကတူသူလာတော့လည်းဒါပြောတယ်အဲ့ဒါတပည့်တော်ကောင်းတယ်မှရှိဆရာပြောတယ်တပည့်တော်ဆုံးမြတ်ညီနောင်ဖရာစီငါမှသွားပြီးတော့စွန့်စားခါကျချောင်းဘေးမှာချောင်းတယ်ဘုရင်ကြောင့်ဖနေချောင်းတွေ့ခဲ့တော့အဲ့ဒါတခြားနေရာသွားရင်လည်းဘုရင်ကြောင့်ဖနေချောင်းရှိတော့ full capacity operate လုပ်တယ်ဖနေချောင်းရှိအဲ့ဒီလိုစိတ်ထဲမှာတားရည်ရတယ်လို့ဟိုဟာဘယ်လိုပြောမှာတော့အများကြီးမေးနေတာဒီမေးခွန်းက it's a burning question for me. burning question အဲ့တော့တပြိ့နော်တို့အချင်းချုပ်မယ်ဆိုရင်တပြိ့တော့စပြီးတော့စီအောင်တဲ့အခါမှာဆရာတော်တွေပညာရှင်တွေဘယ်သူမှဖြစ်နိုင်မယ်လို့မထင်ဘူးဗုဒ္ဓဘာသာတက္ကသိုလ်များစီရင်ဖြစ်နိုင်လို့မထင်ဘူးတပြိ့တော့တခြားနိုင်ငံမှာသူများလုပ်တာတွေ့ပြီးဆိုတော့ဒီလောက်ကတော့ဒီပြည့်တော်တွေလုတ်နေတယ်လို့ဒီပြည့်တော်ယုံကြည်တယ်ဒီပြည့်တော်သွားပြီးတော့ခြေရခံကြတော့မဟာယာနတက်သူတွေဥပမာထိုင်ဝမ်ကတက်သူတွေကိုရီးယားတက်သူတွေဂျပန်တက်သူတွေသူတို့ကဟိုတက်သူအနေနဲ့ဆိုအများရှိကိုရောက်ဂျပန်မှာဗုဒ္ဓဘာသာတက်သူအသင်းရှိတက်သူပေါင်း65ခုပေါင်းထားတယ်နော်တချို့တက်သူတွေဒီကုဆရာရောက်ရောက်ဖို့လေကိုရဆန်တို့ဘာလို့ရောက်ပဲသူတို့စီမှာ65ခုသူတို့နဲ့ဆက်သွယ်ရတာတော့ခက်ခက်ခက်ပဲဟိုဘယ်လိုဖြစ်ဖြစ်တပည့်တော်တို့တပည့်တော်အနိကန်ချိခါဆိုတော့မာနတက္ကသိုလ်အများစုကကြောက်ကြံလွယ်လို့မာနတက္ကသိုလ်အများစုအာရှေ့ရောက်တယ်တကယ်ပါလားအခုမှစမှချဘူးမြန်မာနိုင်ငံနေနေဆိုရင်တပည့်တော်တို့ကအာသွားလိုက်ပြန်လိုက်ထိုင်လိုက်ထားလိုက်အဲ့လိုလုပ်တာဟုတ်တယ်မလားဒါတပြီးတော့နိုင်ငံရေးစကားပြောတာမဟုတ်ဘူးအဲ့ထိုင်လိုက်ထိုင်အဲ့လိုလုပ်တာအဲ့တော့နပတကခုမှ32နှစ်ပဲ32နှစ်ပဲရှိသေးတယ်ဆိုတော့32နှစ်ဆိုတာတက္ကသိုလ်တစ်ခုအနေနဲ့ဆိုတော့တက်တန်းမကြည့်ဘူးတက်တန်းမကြည့်ဘူးဒါမဲ့တပြီးတော့နိုင်ငံမှာဟိုအစောဆုံးတက်သူရအောင်တက်သူဟာ98နှစ်ပဲရှိသေးတယ်ဆိုတော့အာနဘာသာကကျောင်းထဲသူရဲ့တက်တန်းသုံးပုံတစ်ပုံတော့ရှိတယ်ပေါ့တကယ်လို့ဆရာဦးဖေမောင်ထင်းအကြံဉာဏ်ပေးတဲ့ဟာကိုဆရာတော်ကြီးတွေကအချက်ချင်းထားလို့တယ်ဆိုရင်တော့ကျောင်းထဲသူနဲ့ဟိုပါဠိတက်သူမန္တလေးပါဠိတက်သူကတက်တန်းထူပဲ1920ဒုတိယပဲရှင်းအောက်ဆွဲနဲ့ပြန်လာပြီးတော့ဆရာရဘာပြောဆိုတော့also မှာလုပ်သလို also က college အများကြီးအဲ college အများကြီးကိုစုပေါင်းပြီးတော့ tech သူလုပ်ထားတာမန္တလေးမှာလည်းပဲဘုရားကြီးတိုက်ဝိသုထောင်တိုက်အဲ့ဒီလိုတိုက်တဲ့မြင်းဝတိုက်အများကြီးအဲ့ဒီလိုတိုက်တဲ့စုပေါင်းပြီးတော့တိုက်တိုက်ကို college တစ်ခု college တစ်ခုအစနစ်တစ်ခုရှာအခုကျောင်းတွေကိုအုပ်ချုပ်စနစ်တစ်ခုရှာပြီးတော့
အတူတူအလုတ်လုတ်နိုင်တယ်ဟာလုတ်နိုင်တယ်ဆိုရင်ဒါဆရာတော်တို့ကပါဠိတက္ကသိုလ်ဖြစ်သွားမှာဆရာဦးဖိမောင်တည်းအော်ဖ်နဲ့ပြန်ပြီးတော့အဲ့လိုရှောက်တယ်ဆရာတော်ရဲ့ချက်ချင်းပယ်ချတယ်ပယ်ချတယ်ဘုရားပြောတဲ့စကားတင်ဟောပေါ့နော်တပည့်တော်ထင်တာဆရာရnational sentiment ပေါ့နော် sentiment အဲ့ဟာကိုသိနာလဲပုံများသူကပညာရေးသမားတောင်းဆရာရေးဆိုတော့အဲ့ဒါသိနာလဲပုံများအဲ့တော့ဟိုဆရာတော်ကြီးကိုဟိုဟိုစီယုံတဲ့အခါမှာဆရာကြီးကဘယ်နဲ့စာမမသိဘူးအချက်ချင်းအပေကအဲ့တော့မဖြစ်ခဲ့တော့တပည့်တော်တို့သတ္ထသံဃာချမ်းမှဖြစ်လာတဲ့အမ်ဟုတ်တာပါသာကောလိဒီလိုဆရာတော်ကြီးတို့တက်ခဲ့တယ်ဟာဒါတော့ဆရာတော်ကြီးခရဏဟောတာပြီးတော့ရှင်ဖြာတို့မြန်တိပိထားတယ်အဲ့ဒါလည်းပဲထိုင်နဲ့ထားလိုက်ဆိုတဲ့အတိုင်းပဲထိုင်အထရမချာဒီလမ်းရှာမချာသခါရထားထိုင်ပြန်ရောအဲ့တော့တပည့်တော်တို့အခုဘုရားတိုက်သူတွေပေါ်လာတယ်ဒါစုပေါင်းပြီးတော့အလုပ်လုပ်ကုန်အတွေ့အကြုံသိမရှိသေးတဲ့ထေရဝါဒတိုက်သူနဲ့အတွေ့အကြုံများတဲ့မဟာနတိုက်သူတွေစုပေါင်းနဲ့စုပေါင်းလုပ်မယ်ဆိုရင်တပည့်တော်ကတချို့နေရာမလိုက်နိုင်ငွေကြေးရနောက်ပြီးတော့ဒီတိုက်သူ running လုပ်တဲ့နေရာဝမနာတိုက်သူတွေကဆရာလိုအပ်တယ်ဆိုပါတော့ဥပမာပါဠိသင်တဲ့ဆရာငါးနေရာလိုအပ်တယ်ဆိုရင်ဒီခါလေးကြီးညာလိုက်တယ်အကောင်ဆုံးလာပြီးတော့ချောက်တာတင်အင်တာဗျူးလုပ်ပြီးတော့တပည့်တော်တိုက်သူတွေမလုပ်နိုင်ဘူးအဲ့ဒီထက်မှာpublication နဲ့ရှိပြီးသားပုဂ္ဂိုလ်အတွေ့အကြုံနဲ့ရှိရပုဂ္ဂိုလ်အဲ့ပုဂ္ဂိုလ်တို့ရွေးပြီးတော့ခန့်တယ်တပည့်တော်အဲ့ဒါတွေမလုပ်နိုင်ဘူးထေရဝါဒမလုပ်နိုင်သေးဘူးအဲ့လိုမလုံနိုင်တဲ့ခံကြတော့တပည့်တော်တို့ထေရဝါဒတိုက်လူများစုပေါင်းပြီးတော့တိဒတ်အစီဝေးတိဒတ်အတင်းလုပ်ဖို့တပည့်တော်တိလူဆရာတွေကိုချင်ခဲ့အဲ့ဒါနဲ့2009ခုနှစ်မတ်လမှာတပည့်တော်ပုတ်ပေါင်းမှာလုပ်ဖြစ်တယ်အခုတည်းကတိလူဆရာတွေရဲ့ဥဒ္ဓတပည့်တော်အထွေမှုချုပ်ဒီနေ့နိုဝင်ဘာလချက်ရင်တပည့်တော်တို့သတိလင်းမှာအားချိန်မြောက် international conference လုပ်မယ်။အားလုံးတည်တဲ့အတိုင်းမနစ်ကတပည့်တော်တို့အင်ဒိုနီးရှားမှာ conference number 4ချိန်မြောက် conference လုပ်တယ်။အဲ့ဒီအောက်လာလာကြတဲ့ခါကျတော့ဘန်ကောက်မှာမာဂျူလာဆရာတော်ရဲ့ဘုံကပါရမီကိုမိခိုးပြီးတော့မာနလည်းပါတဲ့အသင်ဖွဲ့ဗုဒ္ဓဘာသာမြတ်အသင်ခဲဖွဲ့ရတိပက်ပါတဲ့ခါကျတော့တရုတ်ပြည်ကဟိုကိုစလေတဲ့အစိုးရကိုစလေတဲ့ဒေဗီရိုကိုလာပြီးတော့ကန့်ကွက်တယ်ဟာဒီမှာထလိုင်းလာမဆရာတွေတက်သူနှစ်ခုပါတယ်အဲသူတို့ကိုမပါစင်နဲ့ဒေဗီရိုတို့ဝင်တယ်အဲ့လိုပြောတဲ့ခါကျတော့သူတို့ကဟိုမဟုတ်ပြောတာဒီတန်းနည်းနည်းလေးအဲတင်းမာတယ်တို့ပြောတာမာဂျူလန်ဆရာကတပည့်တော်ပြောတယ်ရှင်ပြားတဲ့တရုတ်ဆွေရကနည်းနည်းပါသွားပြီးတော့ဖိအားပေးလိုက်ဆိုရင်ရှင်ပြားအရှိတော်ရှာတစ်ခုလုံးခြေနင်းလို့မရဘူးဒီလိုအီဒီပီတော့ချက်ချင်းထားယူရတယ်ဖရားတဲ့တားရတော့ဗျအဲ့ဒါနဲ့တပည့်တော်တရုတ်ကိုစလည်းနဲ့တွေ့ပြီးတော့ပြောတယ်ဒီအသင်းကဘာကြောင့်လှုပ်ချင်တယ်ဒီမှာ Commonwealth Universalization ရှိတယ် Catholic တွေရှိတယ် Islam တွေရှိတယ်ဗုဒ္ဓဘာသာမရှိဘူးဒါ Academic ပဲနိုင်ငံရေးမပါဘူးဒီလိုအသင်းမျိုးတခါမှမရှိခဲ့ဘူးတော့ဒီအသင်းကအောင်မြင်မှာတပည့်တော်ပြောလဲအောင်မြင်မှာတရုတ်ပြည်က
ဩဇာအာဏာရှိခြင်းအပြစ်မနေလို့မရအောင်အထဲမှာအဖွဲ့ဝင်အနေနဲ့အထဲမှာဝင်ပြီးတော့ပြောဆိုလုပ်ကိုင်တဲ့ခါကျမှဒီ forum အသုံးပြုနိုင်ပြီးတော့ဩဇာအာဏာရှိဒီအသင်းက credible ဖြစ်အောင်ဆိုရင်တော့အကောင်လုံးအတွက်ဖွင့်ပေးရမယ်မဟုတ်ရင်အနောက်နိုင်ငံလည်းမခံဘူးအနောက်နိုင်ငံလည်းမခံဘူးတရုတ်ပြည်ကကျိုးကိုင်တဲ့အသင်းဒါမှမဟုတ်ဟုတ်မဟုတ်တိဘက်ဗမ်ဆာလာကအကျိုးခံတဲ့အသင်းဆိုရင်ဘယ်သူမှထင်မကြည့်ဘူးအဲ့ကြောင့်တကဘာလုံးနေနဲ့ credible ဖြစ်အောင် credit ရှိအောင်ကျိုးယုံကြည်လေးစားနိုင်ဆိုဒီသင်ဖွင့်ထား Buddhist studies နဲ့ပတ်သက်ပြီးတော့ပူပေါင်းဆောင်ရွက်ခြင်းနဲ့ပုံကိုယ်တွေဒီထဲအကုန်ဝင်နေတယ်ဗုဒ္ဓဘာသာတက္ကသိုလ်မဟုတ်လည်းပဲတင်းပြစ် member မဖြစ်တာတော့မှassociate member ဘာလို့ဖြစ်နိုင်လဲအဲ့လိုပြောရခါကျတော့တရုတ်ကသူတို့ဟိုဆရာကြီးတွေပြန်အကြောင်းကြားပြီးတော့သူတို့ခွင့်ရတယ်အဲ့ဒါနဲ့သူတို့ခွင့်တယ်ဖွဲ့ပါဟိုဟိုခက်ခဲတာပြောတယ်နောက်တစ်ခုကတရုတ်လက်ခံတဲ့ခါကျတော့တရုတ်ဗုဒ္ဓဘာသာတက္ကသိုလ်တွေကဘာမှမဟုတ်သေးဘူးတဲ့ထိုင်ဝမ်ကလာပြောတယ်ထိုင်ဝမ်ကလာပြီးတော့ဆန္ဒပြတယ်တပည့်တော်တို့တက္ကသိုလ်မှာတကယ်တက္ကသိုလ်အစ်စ်တို့ဟာကအဲ့ဒါတက္ကသိုလ်မမြည်ဘူးဘာလို့လက်ခံတော့လာပြောပြန်တပည့်တော်ပြောတယ်အဲ့ဒီပြဿနာနောက်မှရှင်းမယ်အခုထိုင်ဝမ်အတွက်ဒီ easy ထဲမှာကိုယ်စီလက်တယောက်ပေးမယ်ပစပ်ပေးအဲ့လိုလုပ်ရတယ်ပြန်အဲ့တော့အလောက်ကမလောက်ရသေးဘူးဟုတ်တယ်မလားအလောက်ကမလောက်ရသေးဘူးဟိုစကားများနေအဲ့တော့တပည့်တော်ဒီလိုလှုပ်လာပြီးတော့ဒီအသေးနဲ့ဖြစ်လာပြီးအတူတူလှုပ်လှုပ်လာဒီ UN ဗုဒ္ဓဘာသာရေးအနေနဲ့တခါနဲ့အတူတူဒီညီညွတ်မှုတွေဖြစ်အောင်လှုပ်လာလှုပ်လာတဲ့အခါမှာတပည့်တော်တို့အခမ်းအနားလောက်နဲ့ပဲပြီးမလားနေနေစင်နေစင်တွေ့အခါမှာအခမ်းအနားတွေပဲပြောတယ်ကောင်းတဲ့စကားလုံးတွေပဲပြောတယ်ပြဿနာရဲ့ပတ်သက်ဘာဘယ်သူမှမထီရဲဘူးမတွေ့ရအဲ့ဒါမျိုးရှင်ဒီလိုတို့ရဲ့ relationship ကတို့ကဟိုအယမ်းချင်းမခံပါဘူးအဲ့ဒါကြောင့် BNM မှာ2008ခုနှစ်မှာဒီလိုတို့ဗုဒ္ဓနဲ့လောရခိုင်အဲ့ကြောင့်ဒီလိုကအတွေ့အမှုချုပ်မဟုတ်တော့ဒီလိုကဒီဒုတိယဥထထက်မှာပါပါဒီလိုဝိုင်းပြီးတော့ဆွေးနွေးကြတာအပြည့်ပြည့်ဆိုင်ဗုဒ္ဓဘာသာတက္ကသိုလ်အသင်းနဲ့ရှိပြီးအပြည့်ပြည့်ဆိုင်ရာဝေဒီဗုဒ္ဓနဲ့အသင်းနဲ့ရှိပြီးစုပေါင်းပြီးတော့လွတ်လွတ်ရအောင်ဆိုဘယ်လိုလုပ်ရအောင်ဒီလိုအချက်နဲ့ချက်တွေအေဒီယာတစ်ခုတွေ့တခုကတော့ဟိုတက်ဆိုင်ရာနိုင်ငံတွေကပြိတ္တကသုံးဖို့ကိုစီတီထဲမှာထည့်ထားတယ်စီတီရောအဲ့ဒီ CD တွေကတစ်ခုနဲ့တစ်ခုသူ link လုပ်လို့မရဘူးမြန်မာပြည်ကသုံးဖို့ CD ဟဲ့လိုက်ရှာရင်ဒီလိုလိုစီမရှိတဲ့ကျန်းစာပဲဒီလိုလိုတည်တတိပဌံတရုတ်ထဲမှာရှိလားမရှိဘူးလားတတိဆိုတဲ့စကားလုံးကိုတရုတ်တွေကဘယ်လိုဖတ်တာပြန်လဲသုတ်ထံဘယ်နှခုထဲမှာပါတော့တိပတ်တွေကဘယ်လိုပါတော့အဲ့လိုဒီလိုမရှာနိုင်ပါလို့ပါလေးလို့နေဆိုတော့ common catalog catalog တခုလို့နေအဲ့ဒါကတော့ digital နဲ့လောက်အောင်ဟို computer သမားတင်တယ်တပည့်တော် computer မသိပြီမဲ့တပည့်တော်ကဒီထေရဝါဒမဟာနာအလုံးသိတဲ့ဘုရားညထမဟိုအရင်မသိပြီမဲ့သိတဲ့ထဲမှာပါရတာကြတော့တပည့်တော်ကိုအဲ့ဒီကိစ္စမှာဟိုဖူးတွေဥထထားတယ်ဆက်တွေရေပိုင်းဆိုင်မှာရစီအောင်ရေပိုင်းဆိုင်မှာရောက်ခိုင်းဖို့ဒီ technical ပိုင်းဆိုင်ဟာတော့အမေရိကန်ကနာရောဘာတက်သူကဗမောက္ခရဲ့တယောက်ခိုင်းဒီကိစ္စတော့မပြီးသေးဘူးပြီးခဲ့တဲ့နှစ်ပတ်ကတပည့်တော်ဘန်ကောက်မှာအစီအွေလုံးလုံးရှိတယ်လုံနေတုန်းရှိတယ်အဲ့ဒီကနဲ့အတူတပည့်တော်တို့ခုလောက်ထားတော့
တပည့်တို့မှာပိဋကသုံးပုံပါများတယ်။မြန်မာနိုင်ငံနေနေဆိုရင်ပါဠိတော်ကိုစာအုပ်40ဖြစ်အောင်ကြိုက်ထားတယ်။ကျမ်းအနေနဲ့ဆိုရင်ကျမ်း50ကျော်တယ်။ပါဠိတော်ကျမ်းတစ်ကျမ်းစီဒီလိုတော့ခေါတကပါထားတယ်မှာစုပေါင်းတဲ့ဟာတွေကိုခွဲလိုက်မယ်ဆိုရင်50ကျော်တယ်။ထိုင်းကဒီစာအုပ်40ကို45အုပ်ဖြစ်အောင်သူကရိုက်ထားတယ်။45ဟာကိုဂုဏ်ပြုပြီးတော့အဲတတိတင်က38အုပ်ထင်တယ်အဲအဲ့တတိတော်တို့အထက်ကထားတွေဒီကတွေစုပေါင်းလိုက်ရင်ထေရဝါဒကဗာဠိဗာသာထက်ထက်ပဲအုပ်ပေါင်း100လောက်ရှိတယ်ဟာတရုတ်ကတိထက်နှစတိဘက်ကျတော့တရုတ်ရဲ့နှစတရုတ်ရဲ့နှစအဲ့လိုဖြစ်တယ်ကန်ဂျူနဲ့တန်ဂျူဆိုတဲ့ဒီဘက်မှာသူတို့ပါဠိတော်နဲ့ထက်ထားပေါ့ဗျာသူတို့ထပ်ပြီးတော့ရေးရေးတပည့်တော်တို့အနေနဲ့ကြည့်ရင်တော့သူတို့ကထပ်နောက်ပိုင်းထပ်ရေးရတာပေါ့သူတို့ပြောတာတော့မဟုတ်ဘူးအဲမျက်စောင်ပြန်ဟောရတာအကုန်လုံးအဲ့တော့အဲ့ဒါကြီးညင်းနေတော့မပြီးဘူးအဲ့ဒါသူအရှိဘူးအရှိတယ်ပဲလေးလာတခြားဘာသာတွေဆိုရင်တို့ရဲ့ကျမ်းစာကနည်းတဲ့ခါကျတော့စာအုပ်တအုပ်ထဲနဲ့ပြီးအောင်ပုံနဲ့ထားပြီးဟောတဲ့ဒီမှာထားတယ်။ဒီပြီးတော့အဲ့လိုမလုပ်နဲ့။တို့ကျမ်းစာညာတော့နည်းတာညာတာလည်းဒီပြီးတော့မြတ်စွာဘုရားက45ဝါတင်တာလေ။ယေရှုခရစ်တော်က3နှစ်ပဲတင်တယ်။အဲမြတ်စွာဘုရားက15ဆအချိန်ပို့ရတယ်။ကျင့်ဆက်ငါးဆပ်ပို့ရအောင်အဲ့တော့တပည့်တော်ကကျမ်းစာပို့များတော့ဗုဒ္ဓဘာသာမရောက်သေးတဲ့နေရာမှာဗုဒ္ဓတရားတွေကို present လုပ်မယ်ဆိုရင်ဘယ်ပုံစံမျိုးနဲ့ present လုပ်မှာတော့အဲ့ဒါတွေးကြအဲ့ဒါနဲ့တည်ဆောင်ဖြစ်လာထေရဝါဒမဟာနာဝဇိရညာနဲ့စုပေါင်းပြီးတော့စာအုပ်ရေးရရအောင်ရေးပြီးတော့ရရရေးပြီးတော့စမ်းကြည့်တာတော့ဟောတယ်မှာထားကြည့်မှာပေါ့အဲ့ဒီချီရတော့သူကခက်လွတ်လွတ်ပဲအဲ့2006ခုနှစ်တော့ဘန်ကောက်မှာလူလူဆွေးနေတယ်အဲဆရာတော်တုံးမှာမာဂျူလာဖာချုပ်ဆရာတော်ရင်ပြင်တိကသောဘွန်တက်တို့ထက်ထောက်ထဓမ္မရတနဆရာတော်ရဲ့တပည့်တော်ရဲ့သုံးပါးကိုအစည်းအဝေးကထောင်ပြီးတရားနဲ့ပတ်သက်ပြီးတော့ဘယ်ပုံစံမျိုးအလုပ်လုပ်မယ်ဆိုတာတင်ပြပါတပည့်တော်တို့ကမတင်ပြနိုင်ဘူး2017ခုနှစ်ကျမှတပည့်တော်တို့ပြန်ပြီးတော့ဆွေးနွေးကြတော့2017ခုနှစ်ကျမှခါရီကော်မတီပြန်ဖွဲ့ပြီးတော့ပြန်လုပ်ဖြစ်တယ်အဲစလုပ်တယ်ဆိုတော့ဘလာစားဝန်နဲ့စားလို့ဘာမှရေးမထားဘူး။ကိုကစပြီးတော့ရေးထားတယ်ဟိုဘက်ကတန်တရားရှိဘူး။ तू ကစရေးထားတယ်ဟာ तू ကခုကြံနေလက်ထရတန်တရားရှိဘူး။ဘလာစားဝန်နဲ့စား။ဒီပြီးတော့3ချိန်တစ်ချိန်ကို3ရက်3ရက်မနေ့ကနေညနေထိဆွေးနွေးတာ။6လကြာတယ်။3လတစ်ချိန်။ဒီကြားထဲမှာအီးမေးလ်တင်နေဆက်တယ်ကြာ။ဒီလိုတော့မာတိကာတော့သဘောမတူနဲ့ကိုလာကြမာတိကာသဘောမတူနဲ့တနည်းကြတဲ့ခါကျတော့ဒီမာတိကာညာအဲ့တော့တပည့်တော်ကဘယ်ဟာသွားပြီးတော့သတိရအောင်ဆိုတော့1966ခုနှစ်မှာထေရဝါဒနဲ့မာနဆရာတော်ကြီးဒီကကိုလံဘုံမှာတွေ့ကြ66ခုနှစ်တော့တွေ့ပြီးတော့ထေရဝါဒကထေရဝါဒအနိဋ္ဌာန်ဘာရှိတယ်မာနအနိဋ္ဌာန်ဘာရှိတယ်မတူတဲ့ဟာဖယ်ထားပြီးတော့တူတဲ့ဟာအဲ့မှာသဘောတူတူတဲ့ဟာသဘောတူပြီးတော့ထေရဝါဒမဟာနရဲ့တူညီတဲ့ principle များအခြေခံသဘောတရားများဆိုပြီးတော့ထုတ်ပြန်ချက်ထုတ်ပြန်တယ်ပြီးတော့အဲ့ဒါတွေကိုပြန်လေ့လာလေ့လာလေ့လာပြီးတော့တပည့်တော်ကဟာ
ဗုဒ္ဓဓမ္မသံဃာယန္တာ၃ပါးဒီလိုလည်းပဲဆရာသမားအာစရိယကုဏ္ဏန္တလေးစားတာဒါမှတိဘက်ကအာစရိယကတကသူအယံကြီးကြီးတယ်အယံကြီးတယ်တရုတ်ထဲမှာလည်းအရေးကြီးတယ်အရေးကြီးဒါမှဘဝကအယံကြီးကြီးတရုတ်အမုတ်တိဘက်ကသူများထက်ပိုကြီးကြီးသူ့လောက်အရေးကြီးတဲ့ဟာတပည့်တော်မရှိတဲ့ခါကျတော့ဒီတိုင်းဆိုရင်ဒါဒီတဲ့ထက်လို့မရဘူးနောက်ဆုံးကြတော့ဒီမာတိကသူရဲ့ structure ပေါ့သူ structure တနည်းဆွေးနွေးတာလေပါမောက္ခ20 10နိုင်ငံနောက်ဆုံးတော့ဘာသဘောတူလို့ဆိုတော့သူရဲ့ structure 3ခုဖရာရဲ့တရားရဲ့သံဃာဗုဒ္ဓဓမ္မသံဃာအခုရှင်ပြတို့တွေ့တယ်အဲအောက်မှန်ချက်မှာဗုဒ္ဓဆိုတာထေရဝါဒနဲ့မဟာယာနဟိုနားလည်တာချင်းမတူဘူးဒီပြတော်တို့ကမြတ်စွာဘုရား historical buddha တမိုင်းဝင်ဂေါတမဗုဒ္ဓမြတ်စွာဘုရားတော်သူတို့ကတမိုင်းဝင်ဂေါတမဗုဒ္ဓကိုသူတို့ကတัจฉမုနိဗုဒ္ဓလို့ခေါ်ပြီးတော့တမိုင်းမုတ်ဖင်တဲ့တခြားဗုဒ္ဓတွေ families of five buddha ဆိုတဲ့ဘုရားဒီအဓိကကြားတဲ့၅စုပေါ့၅စုအဲ့ဒါပါတဲ့ခါကျတော့ဟာဒီတိုင်းဆိုရင်ဘယ်လိုလုပ်မှာတော့အဲ့ဒါနဲ့ဒီစာအုပ်ကိုရေးမဲ့ဘယ်ပုံစံမျိုးရေးမဲ့ဆိုတာထပ်ပြီးတော့ထပ်ပြီးတော့ဆွေးနွေးတော့ကဲထေရဝါဒလည်းကိုယ့်အကိုပဲရေးဗုဒ္ဓနဲ့ပတ်သက်ပြီးတော့ကိုယ့်ကျမ်းစာထဲနဲ့တခါထုတ်ကိုယ့်အကိုမရေးနဲ့ပေါ့ဒါမဲ့ကျမ်းစာထဲနဲ့ဘာသာပြန်ပြီးထည့်မဟာနလည်းသူ့ကျမ်းစာထဲနဲ့ဘာသာပြန်ပြီးတော့ထည့်ဒါကြောင့်ဒီစာအုပ်ကတပည့်တို့ရေးထားတာတပည့်တို့တော့ဘာသာပြန်ထားတာထေရဝါဒမဟာနဝိဇ္ဇရဉာဏရဲ့ပိဋကသုံးပုံပါဠိတော်နဲ့မကောက်ထက်တာအများစုကတော့ပါဠိတော်ပေါ့ပါဠိတော်ရထက်တာရောတုတ်တန်စုစုပေါင်းထေရဝါဒမဟာနနယနဲ့80ခွန်နယနဲ့80ခွန်ကိုဟိုထုံနှုတ်ပြီးတော့ဒီထဲမှာတင်ပြတာတုတ်တန်တစ်ခုရွေးတော့မယ်ဆိုရင်ဒီပြဖို့တို့ဘန်ကောက်မှာစီဝေးလုပ်တယ်ဒီစာအုပ်ပြီးဖို့အတွက်ဒီလို17ကျင်းစီဝေးတယ်တကျင်းတကျင်း3ရက်3ရက်တပည့်တော်တခါပဲမမိတယ်။နိုင်ပေါင်းဘလောက်ဆိုတော့နိုင်ပေါင်း28နိုင်။စီဝေးတာလေ။စီဝေးတာစီဝေးတာပြောမယ်။တပည့်တော်ကအဲ့ဒီ compilation committee ဟိုကျန်းစာဖြူစီ committee ရဲ့အုပ်ထားလုပ်တဲ့ခါကျတော့ကိုကထေရဝါဒဖြစ်ပြီးတော့ထေရဝါဒကိုကိုစားဖြူရလဲရောက်အောင်။တစ်ဖက်ခံလည်းပဲထေရဝါဒဂျာယောမဟာနာကြောင့်မျက်မျက်တနာဖြစ်အောင်ဩထုနှလုံးဆောင်းရတာဟုတ်တယ်မလားထေရဝါဒဩထုရယ်နောက်ပြီးတော့ဟို international ဗုဒ္ဓဘာသာဩထုဆောင်းရတယ်ဒါကြောင့်ဘယ်အချိန်မှဘယ်စကားပြောရင်ဘယ်ဩထုဆောင်းပြီးတော့ပြောဆိုသူတို့ကအတိအကျပြောတယ်အတိအကျပြောတယ်အဲဒီထဲမှာဥပမာပရိယုဒ္ဓဟိုအဲတချို့မတင်ထရတက်ဆိုဘာမောက္ခရေတပိတော့အဲ့ဒီနဲ့ပြောထည့်ရတယ်ငါပြောတယ်အမိလေးတန်ပညာထမပါတယ်ပြေးဟိုတဲ့အကြောင်းလေးအဲ့ဒါထည့်ဒီထမ်းမှာပါတဲ့စကလုံးနိုင်စကလုံးနိုင်ကိုဒီလိုတော့အကျဉ်းချင်းဒီဘိတ်လုပ်ပြမှာထည့် translate လုပ်တဲ့နေရာမှာလည်းပဲဘလို့ translate လုပ်တယ်translation အကောင်လုံးညင်ညွတ်မ translator က5ပါ6ပါ96ပါရှိတယ်။ဘာမောက္ခရေသီရိလင်္ကာပါတယ်။အင်္ဂလန်ပါတယ်။ဗီယက်နမ်ကပါတယ်။အဲ့လိုဒီလိုပုံစံမျိုးနဲ့တပည့်တော်တို့စူပါမတော်ရေးလာတာဒီစာအုပ်9နှစ်ကြာတဲ့ခါကျတော့ဒီစာအုပ်ပဲ9နှစ်ပြီးတဲ့ခါကျတော့ဒီစာအုပ်အများလက်ခံအောင်ဆိုပြီးတော့ထေရအဒီဗုဒ္ဓဘာသာခေါင်းဆောင်တဲ့ပညာရှင်နော်ခေါင်းဆောင်တဲ့ပညာရှင်ခေါင်းဆောင်ဆိုတာကဆရာတော်ကြီးတွေအဲ့ဒါမျိုးပညာရှင်ဆိုတာကဟိုအာနာပိုင်မဟုတ်တဲ့ဆရာတော်ကြီးတွေနောက်ပြီးတော့တက္ကသိုလ်ပညာရှင်တွေအရှိရောအနောက်ရောသူတို့လက်ခံသူတို့လက်ခံအောင်သူတို့ဒီလိုရေးထားတဲ့မူချမ်းကိုသူတို့စီပို့ပါတယ်သူတို့ရေး feedback ပြပါဝေဖန်ခံ
ขอมันอยู่ตะชู่ก็อะยัง enthusiastic ဖြစ်တယ်อะยังထောက်ခံဒါကောင်းနေမရှိဘူးတချို့ကြတော့ထေရဝါဒထဲမှာဖာပြောဆိုတော့ common ဆိုတာမရှိနိုင်ဘူးဗုဒ္ဓဘာထေရဝါဒမာနဘာမှတူတာမရှိဘူးအဲ့လိုစအရှိတည်းရေးလာလဲပါတချို့ကြတော့ဒီ project ကဟိုတယ်မှာထားဖို့အတွက်ဆိုရင်ဒါအရန်ခက်တယ်ပေါ့ဒါကြောင့်ဒီ project လောက်ကမလုပ်သင့်ဘူးအဲ့လိုရေးလာလဲပါအဲ့လိုရေးရလဲပါအဲ့ဒါတွေကိုအလုံးနိုင်လုံးနိုင်ရှင်ပြန်တို့ကြည့်ပြီးတော့နည်းနည်းပါးပါးတရားမထိုင်ဘူးဆိုရင်တရားမထိုင်ဆိုယူနိုင်တော့ပဲဆိုပြောရတာတက်တလောက်စူးစမ်းပြီးတော့လေလှုပ်ထားတာအဲ့ဒါဟိုပြင်သစ်ကဘာမောခတရားအီတလီကဗုဒ္ဓဘာသာခေါင်းဆောင်တရားအမေရိကဗုဒ္ဓဘာသာဒီဒီပညာရှင်တွေကသူတို့လာပြောတယ်ငါရအရန်ဆိုင်ကြတယ်ရန်ဆိုင်အဲ့ဒါတပည့်တော်ကအဲ့ဒီ comment အားလုံးတပည့်တော်စုပို့ပြောစုပို့အဲ့ဒီဟာဒီအားလုံးကိုဝေဆအစီဝေနောက်တစ်နေ့ခြံပြန်တင်ပြအများစုကလက်ခံအများစုလက်ခံလာတက်တဲ့လူတွေလည်းလက်ခံဒါပေမဲ့စန့်ကျင်တဲ့လူတွေကအဲ့ဒါမကျင်တတ်ဘူးအဲ့ဒါထပ်လုပ်ပါဆိုတော့ဒုတိယကျင်ထပ်လုပ်ဒုတိယကျင့်ထပ်လုပ်တဲ့ခါကျတော့တပည့်တော်ကမထောက်ခံတဲ့ပုဂ္ဂိုလ်တွေရဲ့ comment ကိုအဓိကထားယူတယ်။အသေးစိတ်ရေးခိုင်းတယ်။ရေးခိုင်းပြီးတော့ဘန်ကောက်မှာတကားပိတ်စီဝေးတုတ်တယ်။တကားပိတ်ဆိုတာဒီထဲမှာ only by invitation မဖက်ရင်ဒီထဲမဝင်ရအောင်မကြိုက်တဲ့ပုဂ္ဂိုလ်တွေတပည့်တော်ကအရင်ဆုံးပြောခွင့်ပေးတပည့်တော်ရဲ့ကော်မတီဝင်တွေကတချို့ကတော့နည်းနည်းဆိုအပ်ဖို့တချို့ကနည်းနည်းစိတ်ပြက်နေတချို့ကတော့နည်းနည်းတွေးဆူနေတွေးဆူနေဒါဗာမောခါကြီးတွေးဆူနေအဲ့လိုဖြစ်တပည့်တော်သူတို့ပြောတယ်တပည့်တော်ရဲ့တပည့်တော်ကဩဌာရဲ့အာနာကိုသုံးပြီးတော့ဒီစည်းဝေးကိုတပည့်တော်ကိုယ်တိုင်တဘာဝတိလို့အစအဆုံးလုပ်။နောက်တပည့်တော်ကော်မတီဝင်တွေကတပည့်တော်ရဲ့အဲ့ဒီတော့မှ comment မပေးနဲ့ response မလုပ်နဲ့တပည့်တော်အဲ့ဒီဟာအရင်ဆုံးအစည်းဝေးလေးလုပ်ထားပြီးသဘောတူညီချက်ယူထားတယ်။သဘောမတူတဲ့လူတွေတယောက်လာပြောပြောလိုက်ရင်ဇာနာနားထောင်နာထောင်ပြန်တပြီအချက်လက်တွေယူထားသူနှစ်ကူကလည်းဖတ်ထားပြန်နောက်လူရှိသူရှိအာ object လုပ်ချင်တာဒီအကြောင်းဒီအကြောင်းနဲ့ကြောင်းမလားတက်ကတည်းကနှစ်ကတည်းကသုံးကတည်းကအဲ့လိုကြက်ကြက်နားပြန်ပြီးတော့မေးတဲ့ခါကျတော့သူတို့ကစိတ်ထဲမှာဟိုကျေနပ်သွားတယ်ဒုတိယတရားကိုလည်းအဲ့လိုတတိယတရားကိုလည်းတပည့်တော်တို့တနေ့ကုန်လောက်တာလေတနေ့အချိန်ရဲ့၃ဘုံ၄ဘုံသူတို့ပြေးလိုက်တယ်သူတို့ပြေးလိုက်ပြီးရောနောက်တခြားပုဂ္ဂိုလ်တွေထောက်ခံမဲ့ပုဂ္ဂိုလ်တွေသူတို့အမြင်ပေါ့သူတို့မြင်ရှင်းပြတယ်သူတို့ကြောင့်လည်းပဲရှေးကပြောခဲ့တဲ့ဘာမောခိုင်းတဲ့နဲ့တည့်ရဆိုင်ခြင်းပဲအဲ့လိုပြေးလိုက်ပြီးရောတပည့်တော်ကပြောပြတယ်တပည့်တော်တို့ရဲ့ဒီရေးသားတဲ့compilation committee နေနဲ့ဆိုင်ဒီဗီဒီယိုအခက်အခဲကိုနားလည်ပါ။ဘာဖြစ်လို့တော့ဆိုတော့ဒီနေ့လာပြီးတော့ဒီဗီဒီယိုတို့ရဲ့လုပ်ငန်းကိုလာစစ်ဆေးတဲ့လာပြီးတော့ဝေဖန်တဲ့ဘာမောခိုင်းတဲ့အချင်းချင်းကိုနိုင်ရဖို့ကအမြင်ချင်းမတူဘူး။အမြင်ချင်းမတူဘူး။ဒီထဲမှာတပည့်တော်ကိုထောက်ခံတဲ့ဒီထဲမှာကိုလံဘီယာတက္ကသိုလ်၊ဘာကလေးတက္ကသိုလ်၊အောက်ဆဖို့တက္ကသိုလ်၊လန်ဒန်တက္ကသိုလ်ထားနေပါတယ်။ဟုတ်ပါတယ်။အဲ့တော့
တပည့်တော်ကတိပေးတယ်ဒါကိုပြန်ပြီးတော့တခါအဲထပ်ပြီးအဒစ်လုပ်မယ်သူတို့ပေးတဲ့ comment တွေအတန်းနိုင်ဆိုတပည့်တော် facilitate လုပ်မယ်မရဘူးဆိုရင်တော့တပည့်တော်ပြန်အကြောင်းကြားအဲ့ဒါတပည့်တော်လုပ်တယ်လုပ်ပြီးမကျင်တဲ့ပုဂ္ဂိုလ်ကဒီ project ဘာကြောင့်ဘာကြောင့်ဒီစာအုပ်ဘာကြောင့်မပုံနဲ့သိမှုဆိုရင်မာဂျူလာဘာချိုးဆရာတို့ထပ်ပြီးတော့ရှောက်ဒီတစ်ခေါက်ရှောက်တဲ့ခါကျတော့ဘာကြောင့်ရလဲဆိုတော့ဒီခက်မှာ transition ဘုရားတခင်မရှိဘူးဆိုတော့ရေးထားလို့တဲ့သူတို့နေနဲ့အနောက်နိုင်ငံမှာဌာနပြည့်တဲ့ခါကျတော့သူတို့ရဲ့တခြားဘာသာဟိုလုတ်ဖို့ကံပဲတည်းနဲ့တွေ့ရင်တို့ကမျက်နာပူတယ်ပေါ့အလုတ်လောက်ရတဲ့ဆင်းမပြေမှာကျတော့အဲ့ဒါထုတ်ပေးပါအဲ့ဒါမျိုးတွေရှောက်ပြီးတော့ down ဆိုမဖြစ်နိုင်တဲ့ down ဆို down ဆိုတဲ့ခါကျတော့နောက်ဆုံးတတိယ review committee နေနဲ့မဟာကျူလာသူ့အတူလုပ်တယ်သူ့အတူလုပ်ပြီးတော့သူကကဲအခုကျတော့နိုင်ငံကပြန်ရှင်းလို့မပါတော့သူတို့ပဲလုပ်မယ်တို့လုပ်ပြီးတော့သူတို့ကပြင်ခိုင်းရင်အဲ့ဒါလေးပြင်ပေးဖို့မပြင်ခိုင်းလို့ဆိုရင်အဲ့ဒါနောက်ဆုံးသူတို့ကစကလုံးနှလုံးသုံးလုံးပေါ့ဗျာအဲ့ရွေးပြီးတော့ဒါလေးပြင်ပေးပါအဲ့ဒါလည်းပြီးပါတယ်နောက်ဆုံး third round review ကတော့သူကနိုင်ငံရေးဆန်ဆန်ပေါ့ဒီပထမဆုံးနဲ့နှစ်ကြိမ်ကတော့တကယ်အကျိတ်နေတယ်အဲ့တော့ကြောင့်ဒီစာအုပ်ဖြစ်လာတယ်ဒီစာအုပ်ဖြစ်လာတယ်ဒီစာအုပ်ဖြစ်လာတာကုလသမဂ္ဂအတိတပည့်တော်တို့ UN ဝေဆာအတင်းကကုလသမဂ္ဂလူမှုရေးနဲ့စီးပွားရေး planning commission မှာ observer status လေးလာသူအဆင့်ရတာရတာခါကျသူတို့ကမေးတယ်ဘာလုပ်ငန်းတွေရတာရှိအောင်ဆိုတပည့်တော်ဒီလုပ်ငန်းပြောပြတယ်ဒီလုပ်ငန်းပြောပြတော့ဗုဒ္ဓဘာသာတွေဂိုင်းပေါင်းစုံအစုပေါင်းပြီးတော့စာတုပ်ရေးဟာဒီတိုင်းဆိုရင်อิสลามเนี่ยเป็นซุนนีเนี่ยชี้ใหญ่สุบางอยู่ที่เราไม่เยนได้คริสเตียนนี่ที่แท้มาแล้วเป็นคาทอลิกออร์โธดอกซ์โปรเตสแตนต์อะไรสุบางอยู่ที่เราไม่เยนได้นอกซ้อเนาะที่สาวเนี่ยครับ UN ก็ตําโบท่าได้สาวนี่ဖြစ်ไปโอ้สุบางไปတော့အလုတ်လုတ်တယ်ရလာပေါ့ဗျာ UN ကလည်းဒါမျိုးလန့်ရှာတယ်ဒါမျိုးလန့်ရှာအဲ့တော့တပည့်တော်တို့ကဒီစာအုပ်ကို UN ဘာသာစကားတွေအဓိကဘာသာစကားတွေဘာသာပြန်ဖို့မှန်တယ်အခုဘာသာပြန်နေစရာတော့တရုတ်လိုအာ Spanish လို Portuguese လို Indonesian လို Thai လို Thai ရတော့ပြီ Thai လိုအဲ့ဒါလေးပါတာပြန်တယ်အဲ့တော့ရှင်ပြားတို့များအသင်းဖွဲ့ပြီးတော့အုပ်စုဖွဲ့ပြီးတော့ပညာရှင်တွေမြန်မာလိုပြဘာသာပြန်နေနေစေတပည့်တော်ပြောပါတပည့်တော် support လုပ်ခြင်းမြန်မာဘာသာအနေနဲ့လည်းပဲဒီစာအုပ်ကရှိတယ်အဲ့တော့တပည့်တော်ဟိုက9မိနစ်လောက်နားမယ်နားတကြားမယ်နားတဲ့အချိန်မှာရှင်ပြားတို့ဟိုဝေထားတဲ့ content လေးကြည့် content လေးကြည့်ပြီးတော့အဲ့ထက်မှTH ဆိုရင်ဓမ္မထေရဝါဒရဲ့ section M ဆိုရင်မာနာ section V ဆိုရင်ဝိဇ္ဇရဏ section အဲ့လိုတပည့်တော်တို့ကလောက်ထားတယ်စာအုပ်ဒီစာအုပ်က online ပေါ်မှာရှိတယ် common buddhist text ဆိုပြီးတော့ရှာရင် yeah common buddhist text တော့ဒီအနက်ပြတ်ပြတ်ပြီးတော့ဒီ rate ပြီးရင်ရှင်ပြားတို့ရှိတဲ့မေကွန်တပည့်တော်တို့ဒီလိုဖြည့်ပေးမယ်အဲ့တော့တပည့်တော်ပြောဖို့သုံးခုဆိုရင်ဟာအချင်းချုပ်တယ်ဘုရားမတစ်ခုကတပည့်တော်ရဲ့ vision ပြည့်ဝချက် objective အဲ့တော့ဗုဒ္ဓဘာသာတွေစုပေါင်းပြီးတော့အလုပ်လုပ်ဖို့ကိုတယောက်တည်းလုပ်ရင်လင်းလက်ကအရင်သေးလို့စုပေါင်းလုပ်ရင်ပို့ပြီးတော့အားရှိမယ်စုပေါင်းပြီးတော့လုပ်တယ်ဆိုတဲ့အထက်မှာမြန်မာနိုင်ငံအတွင်းနဲ့မကဘူးထေရဝါဒနိုင်ငံအတွင်းနဲ့စုပေါင်းဖို့
ทีราวาระในงานที่จารีมาข่าวทีราวาระมหันหามาสุปองบิดอตูได้เนี่ยมาจัดเทียบดูดูมาตูได้เนี่ยมาเที่ยวกูเที่ยวโอ้กันนะกันนะมาเล่าท้าวขัดที่พี่รู้จุ๊ยเช่นพี่ว่าอย่างนี้เนาะพุทธภาษาจารย์มันยินใจเราดูดิอันเช็คการออกที่สาวกูยีปูยีนี่ตุยโปรเซสก็ทวีรู้ชอบทาบีบีถ้าจะเช็คทวีรู้กูสั่นลงในเรื่องนั้นที่สาวโอ้ความตะเกาทายสุยาทายสุยาโมทีทายตะขาเดียวกันเพราะว่าไม่ลาลงอ่ะสปอนเซอร์ลงไปรู้ลูกหายที่สาวกูไปที่แท้ไซส์เนี่ยในที่อังลบไปรู้ที่ลามะอุสาจันทับไปรู้ผมนี่แต่ช้าผ่านท่าดีแล้วไปผ่านท่าเปลี่ยนพวกซีซันชีไอเทมอาริบิกผ่านท่าผ่านอารับเนี่ยเพียงพยายามสกอร์นั่นเองด้วยเอ็งเลยรู้มิวอารับผ่านท่าเขาจวนเจนเนี่ยPhD ลงนี่เลยทำให้ตัวพุทธภาษาพุทธภาษาในประเทศไทยสามารถใช้ชีวิตได้ครับตัวเซฟวินชาร์ดภาษาเพียงพอตัวโหภาษาเพียงเนี่ยยังบูชาคาริภาษาชาเปียวไปครับถ้าเราเรามองพี่ future plan บอกพี่ที่อันนี้พี่รู้ที่พี่รู้นารุคัวไมโครเว็บไซต์เนี่ยคู่ทำไหมเด็กคู่อะไรดีสาวก็ตู้ชีก็ชีได้เต็มยาวเต็มเปรียบนับคู่อะไรไมโครไซต์สุดหนักดีแท้มาที่วิโรจน์เท่าโน้ตหาเด็กตู้แทนบางเนี่ยเนี่ยคนนี้คนนี้คู่ที่วิโรจน์เนี่ยไปเท่าโน้ตหาทำไมที่เว็บไซต์ผมมาหรอที่วิโรจน์ว่าแบบที่สูงแทนเต็มยาวตู้ตัวตู้ไอดี translation นั้นมาตัวคลิกเลยตัว full version ก่อนนะถ้าเราคลิกเลยตู้เย่ manuscript ปีจ่าเลยถ้าเกิดเนี่ยมาผ่าตาเนี่ยถ้าเกิดที่เรียนกับผ่าตาถ้าเกิดที่แบบผ่าตาเนี่ยตู้ manuscript ไปผ่านนะนับตัวแต่ช้าปีนี้ใช่ไหมที่พี่เราผ่าตาพยานหาเร่ translationดีแท้ปูไปเราก้าวอ่าน improve ลงในหนังสือไอ้ที่ผมมา translation ดีทานเลยเต็มทานเลยไอ้เราโอ้ปีนี้เช่นดีสู้พังไปเราดี project กูชื่อยาวอ่าน advance ลงใน microsite ขอได้ microsite ที่เว็บไซต์ที่คู่ไอ้คู่ develop ลงนี่นะปีเราไหมปีเราไหมถ้าไปเจอเรา future plan and how toCommon Buddhist text ko promote logo dwe thiru lo chi ye plan ma ya ka shin ya lo 5 minute 6 minute law chi de patin de malika chi pi lo mei kun chi mei kun pei nai le phya thiru phi pi